She's in good health, that's all. Very well, sorry. Because most people are concerned about her health. So, do you so colleagues, I wish to raise two important issues. 2018. Similarly, the establishment of AUKUS in September 2021. ညီမအရေးမှာထိုင်းကဘာလို့တက်တက်ကြွကြွလုံနေရတာလဲဆိုတဲ့မေးခွန်းကိုဖြေရရင်ထိုင်းနဲ့မြန်မာကနယ်စပ်ချင်းထိစပ်နေတဲ့အိမ်နီးချင်းတွေဖြစ်ပါတယ်မြမပြည်တွင်းကလုံခြုံရေးနဲ့တည်ငြိမ်ရေးဟာနယ်စပ်တစ်လျှောက်ကထိုင်းပြည်သူတွေအပေါ်မှာတက်ရောက်မှုရှိပါတယ်။ပြည်ပခတွေမြင့်တက်နေမှုကနယ်စပ်ဖြတ်ကျော်ရာဇဝတ်မှုတွေလူကုန်ကူးမှုတွေကိုလည်းတိုးလာစေပါတယ်။ဒါတွေကထိုင်းအတွက်စိုးရိမ်မှုဖြစ်စေပါတယ်။ဒါကြောင့်ကျမတို့မြင်လိုတာကမြမအရေးအခြေတကျဖြစ်ဖို့ပါ။မြမတည်ငြိမ်အေးချမ်းမှုဟာဒေသရင်းတည်ငြိမ်အေးချမ်းမှုလို့လည်းအာဆီယံကမြင်ထားပါတယ်။ဒါကြောင့်ထိုင်းကဒီလုပ်ငန်းစဉ်မှာတစိမ့်တစ်ပိုင်းအနေနဲ့ပါဝင်ရတာဖြစ်ပါတယ်။ဒါ့အပြင်မြမအိန္ဒိချင်းတရုတ်အိန္ဒိယကမ္ဘောဒီးယားနိုင်ငံတို့နဲ့အာဆီယံပြင်ပလမ်းကြောင်းအနေနဲ့အတူလှုပ်ဆောင်တာတွေလည်းရှိပါတယ်။ဒါပေမဲ့ဒါတွေကအာဆီယံလုပ်ငန်းစဉ်ဖော်ဆောင်ရေးမှာအထောက်အကူပြုစေဖို့ပဲရည်ရွယ်ပါတယ်။ဒီရှေ့ဆောင်အစီအစဉ်တွေကအာဆီယံဘုံသဘောတူညီချက်တွေအထားမြောက်စေဖို့လည်းရည်ရွယ်ပါတယ်။အကုန်လုံးခြုံကြည့်မယ်ဆိုရင်မြမအရေးကတကယ့်ကိုရှုပ်ထွေးတဲ့အခြေအနေဖြစ်တယ်လို့သက်ဆိုင်ရာနိုင်ငံတွေအနေနဲ့ရှုပ်ရှုပ်ထွေးထွေးနဲ့လုပ်ရတဲ့အလုပ်ပါဒီတော့တချို့ကိစ္စရပ်တွေမှာထိုင်းကပါဝင်ကူညီနာကိုလည်းတွေ့ရတယ်လေဒါကြောင့်ပဲကျမတို့ထိုင်းနိုင်ငံလိုမြမအိမ်ကြီးချင်းနိုင်ငံအနေနဲ့အာဆီယံလုပ်ငန်းစဉ်မှာအထောက်အကူဖြစ်အောင်ကူညီဖို့ဖြစ်လာစေပါတယ်ကျမအစောပိုင်းကပြောခဲ့သလိုပါပဲအခုအားထုတ်မှုတွေကအာဆီယံဘုံသဘောတူညီချက်၅ရဲ့အထမြောက်အောင်မြင်ရေးအားထုတ်မှုတွေပဲဖြစ်ပါတယ်မြမအရေးအတွက်အခြားချင်းကပ်မှုတွေကိုလည်းယုံကြည်မှုတည်ဆောက်နိုင်မှုလမ်းကြောင်းကိုဖြစ်ပေါ်စေခဲ့ပါတယ်။အာဆီယံချင်းကပ်မှုနဲ့တသားတည်းမဖြစ်ဘူးလို့တော့မပြောလိုပါဘူး။ဒီချင်းကပ်မှုတိုးတက်ရာတိုးတက်ကြောင်းဖြစ်စေဖို့အထောက်အကူပြုတဲ့အားထုတ်မှုလို့ပဲပြောချင်ပါတယ်။အခုတစ်ခေါက်အာဆီယံဆွေးနွေးပွဲမှာလည်းဒါကိုတခြားနိုင်ငံတွေကိုရှင်းပြနိုင်ခဲ့ပါတယ်။အခုဆိုရင်အာဆီယံကဗတ်ပေါင်းစုံကကြိုးပမ်းမှုပုံစံနဲ့တွားနေတယ်ဆိုတာမျိုးပိုပြီးမြင်လာရပါတယ်။ပထမလမ်းကြောင်းအရဆိုရင်ဘုံသဘောတူညီချက်ရှေ့ဆက်နိုင်မှုနိုင်ငံတွေကြားမှာဆွေးနွေးမှုရှိလာတယ်။အိမ်နီးချင်းနိုင်ငံတွေတွေ့ဆုံရာကနေရှေ့ကလမ်းကြောင်းတွေကိုအထောက်အကူပြုရေးသတင်းစကားပါတယ်။ရှေ့ဆက်အလုပ်ဖြစ်နိုင်ရင်အမြင်တွေဖလှယ်ဖို့အစိုးရရောပညာရှင်တွေပါပါတဲ့ Track 1.5 လမ်းကြောင်းကလည်းရှိနေပါပြီ။ဒီလမ်းကြောင်းတွေကဘုံသဘောတူညီချက်တွေအထမြောက်ရေးအကူအညီဖြစ်စေဖို့ရည်ရွယ်ပါတယ်။ဒီလိုလှုပ်ချင်းအဖြစ်အာဆီယံလုပ်ငန်းစဉ်ကိုပံ့ပိုးတာဖြစ်ပါတယ်။ဒီလိုလမ်းကြောင်းစုံကနေအားထုတ်ခြင်းအဖြစ်လဲမြမအရေးဖြည့်ရှင်းရမှာဗတ်ပေါင်းစုံကကြိုးပမ်းမှုပုံစံကိုလည်းဖြစ်စေပါတယ်